negeri. Tiap bumi sebelah ini nari lewa tekiap bumi hormat yang sendiri. ပြည်ပြည်နောက်၄၉ရဲ့မြောက်တွင်မြမနိုင်ငံပုဂ္ဂလာပါတိုင်ပုဂ္ဂလာဝရီမြို့မှတပုတ်တာပလီကညီနောင်သည်မြတ်စွာဘုရားရှင်အားသွားရောက်ပြုမျောရွေးပြာမုံစွန်းသက်ကဲတဲ့ပါသည်တွေ့ဝါစိကတရဏဂုံကိုခံယူပြီး လူသားအပေါင်းတို့တွင်ပထမဦးဆုံးဗုဒ္ဓဘာသာဝင်သူတော်စင်ပေါ်ထွန်းခဲ့သည်မှာမြမနိုင်ငံသားများဖြစ်ပါသည်ကုန်ယူဝေယျာဒီအကျိုးအားကြောင့်သံတော်ရှိစုပေးတော်မူခဲ့သည်သာသနာတော်အင်းတိန်ကြီး Thank you.
ယနာ၆တန်ဝေသီရဝါရပိတကသာပိဝိစာပြန့်နိုင်နဲ့ໃຈထုံကြည်ပါဠိတော်ထကထာဒီကာယောဇနာကန္ဒီနေတရာမပြန့်ရကောက်ချမ်းပြည်လျက်ဆုံးသည်ပြိယတိစာပေသည်အထွန်းကားဆုံးပိုင်းဆုံးဖြစ်သည်ပြိပတ်တိခြင်းစဉ်မြင့်တည်ခိုင်းကြီးလေရီမဟာစီမိုးကုတ်ကမီဆရာသခင်လီလီတောင်ပူစွန်လုံးတိမ်ကူခါအောင်ဆရာတော်အကျော်အမောသမထန်းကြီးနေတီးဆုံစိတ်စိတ်နာနာပမာကြီး